ဒီနေ့နဲ့ဒီကနေ့ဒီမှာတိုင်းဦးမင်းရောင်ကျင်းကိုကာကွယ်တဲ့နေ့ရက်ကိုကျွန်တော်တို့မပြောတော့ပါဘူး။အခုဒီစတန်စီပေါ့။စတန်စီကခုကျွန်တော်တို့မြန်မာနိုင်ငံမှာခေတ်စားပြီးနေတယ်။ဟိုကျွန်တော်တို့တခြားကမ္ဘာမှာတော့စတန်စီဆိုတာပြီးရဲ့ဦးမင်းရောင်ကျင်းကိုကာကွယ်တဲ့တော့တခြားစီဂျူတွေတို့တွေးတို့တွေကိုရောဂါတွေတွေကိုကာကွယ်နေရမှာ။တုံးတဲ့စတန်စီနဲ့ကော်လာဂျင်ကြောင့်ပြောတော့မှာဖြ
Now the listen here, stance here, and the other kind of people. A stance, see you, Dodon, Yajin, Tonoru, Tonoru, Chuma, Yogari, Sijuru, Dilu, Kinsaru, Cha, Sibari, Yogari, Chicago, and the aging process with Umino in Prozema, stance here, and the Germanian Umino, Tonoru, Kago, and Matoma. Tonoru, stance here, and Yadoa here, the Dongzena, Visa, Bangunian, Sumi, Tonoru. สแตนซี่อยู่ซาบอกมาพวกเราดอกาโจซีแกมาတော့ဟိုအစားကိုနေနေကြတော့အများကြီးရှိပါတယ်ဟိုမြင်းနဲ့တက်တည်နောက်တစ်ခါလူရှင်တွေတောင်မင်းနာကိုကောလာဂျင်နဲ့ရေတက်ဖြစ်နေနေတဲ့ဟာကြီးဟိုကောလာဂျင်တက်ဖြစ်နေတဲ့ဟာကြီးစီးနေကြတာရှိတယ်လို့ကျွန်တော်တို့စပိုင်းဆိုင်ရာတွေကတော့ကျွန်တော်တို့လင်းရောင်ပူဒူလိုက်ကြတဲ့ပူဒူလေးချက်ကြတဲ့ပူဒူခေါ်တဲ့ IBS နဲ့ကျွန်တော်တို့အသားရည်တင်းရောင်ပူတာလာကြီ
ဒီကြိတ်ခုကိုနောက်တစ်ခါကျွန်တော်တို့ဟိုအစီအကျိတ်ခုကိုနောက်တစ်ခါကျွန်တော်တို့ဟိုအကျိတ်လုံးတည်တည်လေးကိုလေးစားစင်းနဲ့ထောက်ပေးတာကိုကျွန်တော်တို့ကုတာပါတယ်ဘုံမရှိရတော့လောလောဆယ်ကျွန်တော်တို့နှစ်တခုတည်းတော့စီစဉ်ထားတာနေရှိပါတယ်ဟိုတက်ကိစ္စကြီးကိုနှစ်တခုမှာလောက်ချမယ်လောက်ချမယ်ဒါမျိုးလည်းကျွန်တော်တို့စီစဉ်နေကြပါဟိုဇင်းလုံးနေနဲ့တော့တန်တိပါစင်တန်တိပါစင်ကြီးကျွန်တော်တို
ကျွန်တော်တို့ကတော့ကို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 လေးနဲ့ထောင်းကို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 လေးသုံးတော့ပြပါတယ်။ကျေကာဝဲခြင်းအမင်းကြီးရောမူကာဝဲခြင်းမှာအရေးပါပုံကိုတမ်းဆဲအကြောင်းကိုလည်း2016ခုနှစ်အင်ဒိုနီးရှားနိုင်ငံမှာလည်းစာတီဖိကေရရှိခဲ့တာဖြစ်ပါတယ်။အမှုဖြစ်စဉ်ရဲ့အသားရေဆုံးရလာပါစေတဲ့အတွက်ထိတ်သိမ်းမိမြောက်လာပြီးတော့ကျေးဇူးများပါတယ်။ဒီနေ့ကျွန်တော်ပြောမယ့်အကြောင်းကကျွန်တော်အဲ့ဒီချောင်းကိုပြောအောင်ဆိုကျွန်တော်တို့နိုင်ငံမှာကဒူလီကအသားရေနဲ့ပတ်သက်လာရင်ကိုယ်နဲ့လိုက်ခဲ့တဲ့အသားရေကိုယ်အသားရေယူဆတာပါလေကိုယ်နဲ့လိုက်ခဲ့တဲ့ cosmetic တွေပါလေအားလုံးပါမယ်ဆိုတာတော်တော်များများမသိကြဘူး။အဲ့ကဖလစ်တဲဟဲရပေါ့ကျူးလေတဲ့စံသားတွေလောက်ထလာလားကျွန်တော်ဆိုခေါင်းချော်ရေးကိုက်တချို့ကသမင်ပြော့တာရှိတယ်ကျန်းလာရှိတယ်ကိုးရာရှိတယ်ပေါက်ထားတာရှိတယ်ဟိုလွတ်ပြရလွတ်ပြရလေညောနှမျိုးစီရဟုတ်လားပြန်သွင်းရင်လည်းကိုနေမနေတော့သုံးရင်ပြပစ္စည်းနဲ့အဲ့ဒါကြီးကျွန်တော်ကပြဿနာခဏခဏပြေတော့ဒီ skin head တော့အကြောင်းလေးစီကျွန်တော်အရင်ကလည်းပြောလို့ပါတယ်ဒါဟိုမက်တီမိုရင်းလို့ဟိုကျွန်တော်ကဘယ်တော့ကျွန်တော်ရည်ရှင်းမှာတစ်ခါပြောလို့လေစံပြဟိုဒီဝါနေတော့အမိသားမျိုးပေါ့ဗျာဒါအမိသားမျိုးဒီမှာအမိသားမျိုးတော့အကြီးပါရဲ့ပုံစံကတော့ပေါ့နော်။အဲ့တော့ဒါမျိုးရှိပါလေ။အမိသားမျိုးထဲမှာညီလောက်ဆလိုက်။ဒါဒီအမိသားမျိုးထဲမှာနေရာကြီးရှိပါလေ။ဒီအပေါ်ဆုံးတော့ဆိုရင်ဘာတရေးကြီးတော့ဒီအပေါ်ဆုံးဆွေတန်ကော်နီယံဆိုတော့ရင်းချက်ကိုထင်းနေတယ်။အဲ့ဒီတော့မှရင်းချက်မထင်းနိုင်ဘူး။ဒါကြီးချော့တာကြီးဗကြားအတားကြီးအဲအကြီးများဂလန်တာကြီးဖြစ်တော့နော်။ဒါကတော့ရှိတယ်။ရင်းများစစ်ဒုတိယကူတော့ကဒီရေပြားဆဲတွေနဲ့ဖွဲ့ထားတာ။အဲ့ဒီရေပြားဆဲတွေကကျွန်တော်တို့အပေါ်ရံတော်တက်လာရင်ကွာကြတယ်။အဟောင်းဖြစ်သွားအစ်စ်အဟောင်းဖြစ်သွားရဲ့အစ်စ်တွေကတက်လာတယ်။ဟိုအပီဒါမစ်ရှိရပထမဟိုဒါမစ်ရှိရပေါ့။နောက်ဟိုက previous slide တွေလိုလဲအရင် slide တွေ။ဒါအေးဒီထဲမှာကြာတော့ကျွန်တော်တို့ဒါမစ်ဆဲတာကြာတော့ဘာလို့ရှိလို့ဆိုတော့ဒါကပွင့်ကြီးအိတ်တယ်။ဒါကကျွန်တော်တို့ဒီဟိုဘွန်ချွေးကလေးလေးစီ။အဲ့ချွေးကလေးလေးကဘာအရေးကြီးလို့ဦးနဲ့ချွေးထုတ်တာတွေလိုက်ကြ။အဲ့ဆွဲကလေးလေးကဘက်တီးရီးယားတွေဘက်တီးရီးယားတွေဝင်တဲ့အခါမှာဘက်တီးရီးယားပိုးတွေကသေးသွားတယ်သေးသွားတဲ့အခါမှာပုံစံနဲ့ငါးပုတ်ကူပေါ့ငါးအကောင်ဆိုလိမ့်မယ်မြည်တော့ပဲနဲ့ငါးပုတ်သွားရင်နန်းကူပေါ့နော်ဒီဘက်တီးအသားရည်ကြီးကြီးမှုတွေကော်လာဂျင်နဲ့အီလစ်စတင်ကိုထုတ်ပေးတာအဲ့ဒီထုတ်လို့မြင်သွားရင်ကျွန်တော်တို့ကဘူးခေဒါကြောင့်ကျွန်တော်တို့20လောက်ဆိုဝေးနေတဲ့အသားရည်ကြီးဟုတ်လားအဲ့ကျွန်တော်တို့လူ50လောက်ဆိုလူကြီးနဲ့နန်းလာတယ်တော့ဒူလာရီကလေးဆန်းလာရင်ဒီလိုပါဟာလူကြီးနဲ့ရတယ်ကျွန်တော်တို့ကတော့သိရတာဒါနဲ့နန်းလာတာကြည့်ပါလားဟိုက
ကိုမိပါတယ်တကြီးပါလားကိုကြီးပါကြီးကိုယ်စက်လို့ဆိုရင်သူ အဲဒါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟိုအရင်ကမချောက်လည်းမချောက်အောက်တခါကျွန်တော်တို့အသားဖက်လန်တာကိုဟို